ခင်ဗျာမင်္ဂလာပါရှင်စက်တင်ဘာလ24ရက်အင်္ဂါနေ့ VOA TV သတင်းလွှာအစီအစဉ်တွေစတင်နေပါပြီ VOA မြန်မာ TV သတင်းလွှာပါဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကိုတော့ Asia 73ဂျိုရူကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမြန်မာပိုင်းအစီအစဉ်အသစ်ကိုတင်ဆက်ပေးနေပြီးနောက်နေ့မနက်အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေတာပါVOA ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေ Hollywood ပါဝင်ဂီတနည်းပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်သင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ကြပါတယ်ရှင်ဒီနေ့အစီအစဉ်မှာတော့မြန်မာနိုင်ငံရဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေကို2015ခုနှစ်မတိုင်ခင်မပြောင်းလဲနိုင်ဘူးဆိုရင်တော့ပြဿနာတွေပုံမကြီးထွားလာနေတဲ့အကြောင်းစင်ကာပူမှာရောက်နေတဲ့ NLD ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကသတိပေးပြောဆိုလိုက်တဲ့သတင်းနယူးယောက်မြို့မှာကျင်းပတဲ့သမ္မတအိုဘားမားကတာဝန်ယူကျင်းပခဲ့တဲ့နိုင်ငံတကာအရက်ဖက်လူမှုအဖွဲ့အစည်းထောက်ကူပေးရေးစိတ်မြင့်ဆွေးနွေးပွဲအကြောင်းကိုလည်းရှုစားကြရမှာဖြစ်ပါတယ်မြန်မာနိုင်ငံဒုတိယအမြင့်ဆုံးတောင်ဖြစ်တဲ့ကန်လာရာစီတောင်ကိုတက်ရောက်ခဲ့တဲ့အမေရိကန်မြန်မာချစ်ကြည်ရေးတောင်တဲ့အဖွဲ့အကြောင်းပါဝင်ဒီသတင်းပတ်အမေရိကန်နိုင်ငံရေးဗဟိုအစိုးရအသုံးစရိတ်အငင်းပွားမှုနဲ့အစိုးရလုပ်ငန်းတချို့ယာယီရပ်ဆိုင်းနိုင်ခြင်းအနေအထားတွေကိုတင်ပြပေးထားပါတယ်ရှင်မြန်မာနိုင်ငံရဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေကို2015ခုနှစ်မတိုင်ခင်မပြင်ဆင်နိုင်ဘူးဆိုရင်ပြဿနာတွေကြီးထွားလာနိုင်တဲ့အကြောင်း NLD ပါတီရဲ့ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကမနေ့ကစင်ကာပူနိုင်ငံမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းသတိပေးလိုက်ပါတယ် This constitution has to be changed if we are ready to make the transition to democracy. Sooner or later that is a question and the sooner the better. စင်ကာပူနိုင်ငံမှာရောက်ရှိနေခိုင်ဒေါ်အောင်ဆန်းစုကြည်ဟာမနေ့တုန်းကတော့စင်ကာပူနိုင်ငံသမ္မတဒေါက်တာတိုနီတန်ကန်ယမ်စင်ကာပူဝန်ကြီးချုပ်လီရှောင်းလုံးဝန်ကြီးချုပ်ဟောင်းနဲ့ဂုဏ်ထူးဆောင်ဝါရင်ဝန်ကြီးကိုကျိုးတောင်တို့နဲ့တီးခြားစီတွေ့ဆုံခဲ့တာပါဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံမှုဟာကောင်းမွန်တဲ့တွေ့ဆုံပွဲတစ်ခုဖြစ်ခဲ့တဲ့အကြောင်းမြန်မာနိုင်ငံကဖြစ်ပေါ်တိုးတက်မှုအခြေအနေတွေနဲ့နှစ်နိုင်ငံကြားရင်းနှီးချစ်ကြည်မှုတွေတိုးပွားအောင်စင်ကာပူနိုင်ငံအနေနဲ့ဘယ်လိုလုပ်နိုင်မလဲဆိုတာတွေကိုပြောဆိုခဲ့တဲ့အကြောင်းစင်ကာပူဝန်ကြီးချုပ်လီရှောင်းလုံးကသူ့ရဲ့ Facebook စာမျက်နှာမှာရေးသားထားပါတယ်ဒေါ်အောင်ဆန်းစုကြည်ဟာစင်ကာပူနည်းပညာကျောင်းတစ်ခုဖြစ်တဲ့ IT College East နဲ့အကျင့်ပြည့်ခြားစားမှုဆိုင်ရာစုံစမ်းစစ်ဆေးရေးဗျူရို CPIB တို့စီကိုလည်းမနေ့ကတွားရောက်လေ့လာခဲ့တယ်လို့စင်ကာပူကုန်သည်ကြီးများအသင်းကကမကထလုပ်ကျင်းပတဲ့ဆွေးနွေးပွဲကိုလည်းတက်ရောက်ခဲ့ပါတယ်။ဒီနေ့နေ့မှာတော့ဒေါ်အောင်ဆန်းစုကြည်ကစင်ကာပူမှာရောက်ရှိနေတဲ့မြန်မာမိသားစုဝင်တွေနဲ့တွေ့ဆုံစကားပြောပြီးမေးမြန်းတာတွေကိုလည်းဖြေကြားခဲ့ပါတယ်။မြန်မာနိုင်ငံကပြည်ပမှာရောက်ရှိနေကြသူတွေအနေနဲ့မြန်မာနိုင်ငံစီပြန်စီရမလို့ပဲအကူအညီပေးနိုင်တာတွေရှိတဲ့အကြောင်းနဲ့ကိုဘာလို့ပေးနိုင်မယ်ဆိုတာကိုစဉ်းစားပြီးလှုပ်ဆောင်ပေးကြဖို့လည်းဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းသွားပါတယ်။ဒေါ်အောင်ဆန်းစုကြည်ရဲ့စင်ကာပူနိုင်ငံခီးစဉ်အတွင်းထိုင်းဝန်ကြီးချုပ်ဟောင်းတက်ဆင်ရှင်နာဝက်ကလည်းတနင်္ဂနွေနေ့ကဒေါ်အောင်ဆန်းစုကြည်နဲ့သူမမျှော်လင့်ပဲတွေ့ဆုံခွင့်ရခဲ့တဲ့အကြောင်းသူ့ရဲ့ Instagram လူမှုကွန်ရက်ပေါ်မှာဓာတ်ပုံနဲ့တကွဖော်ပြထားပါတယ်မြန်မာနိုင်ငံအတွင်းနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေအောင်မြင်ဖို့အတွက်အမျိုးသားပြန်လည်တည်မြဲရေးမရှိမဖြစ်လိုအပ်တဲ့အကြောင်း NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကစင်ကာပူနိုင်ငံစင်ကာပူစီမံခန့်ခွဲမှုတက္ကသိုလ် SMU မှာကျင်းပတဲ့ဆွေးနွေးပွဲအတွင်းတနင်္ဂနွေနေ့ကပြောဆိုသွားပါတယ် We put national reconciliation at the center of our aspiration အမျိုးသားပြန်လည်တည်မြဲရေးဆိုတာမတူညီတဲ့အဖွဲ့အစည်းခေါင်းဆောင်တွေကြားပြန်လည်တည်မြဲရေးရဖို့ဖြစ်တယ်လို့ဒေါ်အောင်ဆန်းစုကြည်ကဆိုပါတယ်ပြန်လည်တည်မြဲရေးဆိုတာဟာတိုင်းရင်းသားလူမျိုးစုတွေနဲ့တည်မြဲရေးတစ်ခုတည်းသာမဟုတ်ဘဲနဲ့အစိုးရနဲ့ဒီမိုကရေစီလိုလားသူတွေကြားတည်မြဲရေးလည်းအရေးကြီးတယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောသွားခဲ့တာပါဒေါ်အောင်ဆန်းစုကြည်ဟာသူ့ရဲ့ပထမဦးဆုံးစင်ကာပူနိုင်ငံခရီးစဉ်ကိုတောက်ကြနေ့ကစတင်ခဲ့တာဖြစ်ပါတယ်အဲ့ဒီနေ့မှာပဲစင်ကာပူဒုတိယနိုင်ငံသားရေးဝန်ကြီး Grace Fu နဲ့တွေ့ဆုံခဲ့သလိုစနေနေ့ကတော့စင်ကာပူထိပ်သီးညီလာခံမှာမြန်မာနိုင်ငံရဲ့အသွင်ကူးပြောင်းမှုနဲ့ပတ်သက်လို့မိန့်ခွန်းပြောသွားခဲ့ပါတယ်ရှင်အစိုးရတွေရဲ့တာဝန်ခံမှုကိုဖိအားပေးနိုင်မှုနဲ့ပြည်သူတွေရဲ့နေ့စဉ်ဘဝအခက်အခဲတွေကိုဖြေရှင်းနိုင်ရေးအတွက်အရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အခမ်းကဏ္ဍအရေးကြီးတဲ့အကြောင်းမြန်မာနိုင်ငံအမျိုးသမီးစွမ်းဆောင်ရည်မြင့်တင်ရေးအဖွဲ့ကမခင်လေးကမနေ့ကနယူးယောက်မှာကျင်းပတဲ့နိုင်ငံတကာအရက်ဖက်လူမှုအဖွဲ့အစည်းဆိုင်ရာအဆင့်မြင့်ဆွေးနွေးပွဲမှာပြောဆိုသွားပါတယ်။68ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံမှာကျင်းပခင်တရက်လိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာသမ္မတအိုဘားမားကနိုင်ငံတကာအရက်ဖက်လူမှုအဖွဲ့အစည်းအ
ထောက်ကူပေးရေးတိုးမြင့်လှုံ့ဆော်မှုအစစ်မြင့်ဆွေးနွေးပွဲတစ်ရပ်ကိုတာဝန်ယူကျင်းပခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံအမျိုးသမီးစွမ်းဆောင်ရည်မြင့်တင်ရေးအဖွဲ့ကမခင်လေးကတော့နိုင်ငံ20ကျော်ကလူမှုအဖွဲ့အစည်းတွေဆွေးနွေးပွဲမှာပါဝင်တက်ရောက်လာတာဖြစ်ပါတယ်မြန်မာနိုင်ငံအတွင်းလူအဖွဲ့အစည်းတွေအားကောင်းအောင်တိစောက်ရမှာရင်ဆိုင်နေရတဲ့စိန်ခေါ်အကဲဆတ်မှုတွေကိုလည်းမခင်လေးကအဓိကပြောဆိုသွားပါတယ်။ရပ်ဘက်လူမှုအဖွဲ့အစည်းတွေကိုအထောက်အကူပြုရေးနိုင်ငံတကာဆွေးနွေးပွဲမှာကုလသမဂ္ဂအတွင်းရေးမှူးချုပ်ဘန်ကီမွန်းအပါအဝင်အစိုးရအကြီးအကဲတွေအစိုးရလက်အောက်ခံမဟုတ်တဲ့အဖွဲ့အစည်းတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကတာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်မြို့ဟုံရှင်အေးကန်စက်ရုံအလုပ်သမား100ကျော်ဟာအလုပ်သမားတွေကိုအကြောင်းကြားခြင်းမရှိဘဲနဲ့စက်ရုံကိုအလုပ်ရှင်ကရုတ်တရက်ပိတ်လိုက်တာကိုကန့်ကွက်တဲ့အနေနဲ့ရန်ကုန်မြို့တော်ခမ်းမရှိမှာတနင်္ဂနွေနေ့နေ့ခင်းပိုင်းကစပြီးတော့မနေ့ကညနေပိုင်းအထိတပိတ်စခန်းဖွင့်ဆန္ဒပြခဲ့ကြပါတယ်။လက်သမားတို့ဝဲစီညီညွတ်ရေးလက်သမားသမဂဖြိုခွင်းမှုရပ်တန့်ရေးလက်သမားမနေ့ကညနေပိုင်းမှာတော့အလုပ်သမားရေးဝန်ကြီးဌာနအရာရှိတွေကြားဝင်ပြီးအလုပ်ရှင်နဲ့အလုပ်သမားကြားညှိနှိုင်းပေးခဲ့တဲ့အတွက်ပြည်လည်မှုရသွားခဲ့ပါတယ်။အလုပ်သမားတွေကလည်းတပိတ်စခန်းကိုပြန်ပြီးတော့ရုပ်သိမ်းပေးခဲ့ပါတယ်။အေးကန်စက်ရုံအနေနဲ့နောက်ထပ်လက်ပတ်နိုင်တော့ခြင်းမရှိတဲ့အတွက်စက်ရုံကိုပိတ်တော့မှာဖြစ်ပြီးအလုပ်သမားတွေကိုလည်းဥပဒေနဲ့အညီစက်ရုံပိုင်ရှင်ဘက်ကလျော်ကြေးပေးသွားမှာဖြစ်တယ်လို့အလုပ်သမားရေးဝန်ကြီးဌာနအရာရှိတွေကပြောပါတယ်။အလုပ်ရုံကိုရုတ်တရက်ပိတ်လိုက်တာနဲ့ပတ်သက်ပြီးသက်ဆိုင်ရာအလုပ်သမားရုံးကတာဝန်ရှိသူတွေလာရောက်ဖြည့်ရှင်းပေးဖို့အလုပ်သမားတွေဘက်ကအကြိမ်ကြိမ်တောင်းဆိုခဲ့ပေမဲ့စောစောပိုင်းကတစုံတရာအကူအညီလှုပ်ဆောင်ပေးခြင်းမရှိခဲ့တဲ့အတွက်တပိတ်စခန်းဖွင့်ဆန္ဒပြခဲ့ရတာဖြစ်တယ်လို့အလုပ်သမားတွေကပြောပါတယ်ရှင်မြန်မာနိုင်ငံကချင်ပြည်နယ်ပါဝင်တိုင်းရင်းသားဒေသတွေမှာလက်နက်ကန်ပြစ်ခတ်တွေရှိနေဆဲဖြစ်ပြီးစစ်မှန်တဲ့ငြိမ်းချမ်းရေးကိုတည်ဆောက်နိုင်အောင်အစိုးရနဲ့သက်ဆိုင်ရာတာဝန်ရှိသူတွေရိုးသားစွာကြိုးပမ်းပေးဖို့မြန်မာနိုင်ငံငြိမ်းချမ်းရေးလူလားသူတွေကပြောဆိုလိုက်ကြပါတယ်။စက်တင်ဘာလ21ရက်နေ့မှာကြာရောက်တဲ့နိုင်ငံတကာငြိမ်းချမ်းရေးနေ့အထိမ်းအမှတ်ဖြစ်ရန်ကုန်မြို့မှာလူအများအများစုဝေးချီတက်ခဲ့ကြပြီးအခမ်းအနားတွေကိုလည်းကျင်းပခဲ့ကြတာပါ။အစိုးရတာဝန်ရှိသူတွေ88မျိုးဆက်ခေါင်းဆောင်တွေနဲ့နိုင်ငံရေးခေါင်းဆောင်တွေငြိမ်းချမ်းရေးအတွက်တခြားလှုပ်ရှားသူတွေအခမ်းအနားမှာပါဝင်ခဲ့ကြတာဖြစ်ပါတယ်။ရန်ကုန်မြို့တော်ခမ်းမကနေပြည်သူ့ရင်မြစ်ပြီးညာနဲ့ချီတဲ့ပြည်သူတွေဟာငြိမ်းချမ်းရေးအထိမ်းအမှတ်မြန်မာနိုင်ငံတနိုင်ငံလုံးပြန်လည်သင့်မြတ်ဆိုတဲ့စာသားရေးသားထားတဲ့တိကျအပြည့်အစုံတွေဝတ်ဆင်ပြီးတနိုင်ငံလုံးအပြည့်ရပြည်တွင်းစစ်ချက်ချင်းရက်စတဲ့ဆိုင်းဘောက်တွေကိုကိုင်ဆောင်ပြီးတော့ချီတက်ဆန္ဒပြခဲ့ကြတာလည်းဖြစ်ပါတယ်။ပြည်သူ့ရင်မြစ်မှာလည်းငြိမ်းချမ်းရေးအထိမ်းအမှတ်ဂီတဖျော်ဖြေပွဲနဲ့ငြိမ်းချမ်းရေးအမှုပညာလှုပ်ရှားမှုတွေကိုလည်းကျင်းပခဲ့ကြတာဖြစ်ပါတယ်။တရုတ်နိုင်ငံကွမ်တောင်းပြည်နယ်တောင်ပိုင်းကိုတနင်္ဂနွေနေ့နှောင်းပိုင်းကယူဆာဂီတိုင်ဖုန်းမုန်တိုင်းဝင်ရောက်တိုက်ခတ်သွားခဲ့တဲ့အတွက်လူ25ယောက်သေဆုံးသွားတယ်လို့တရုတ်နိုင်ငံပိုင်သတင်းဌာနကကြေညာပါတယ်။မုန်တိုင်းဟာဟောင်ကောင်ကျွန်းကိုဖြတ်ကျော်ပြီးတဲ့နောက်လေတိုက်နှုန်းတနာရီ102မိုင်ကျော်နှုန်းနဲ့ကုန်းတွင်းပိုင်းကိုဝင်ရောက်ခဲ့တာဖြစ်ပါတယ်။မုန်တိုင်းကြောင့်အဲ့ဒီဒေသတစ်လျှောက်မှာပြည်ယူပို့ဆောင်ရေးတွေပြတ်တောက်ကုန်ပါတယ်။ဟောင်ကောင်ကိုအဝင်အထွက်လုပ်မဲ့လေယာဉ်ခရီးစဉ်ပေါင်း300ကျော်ကိုပယ်ဖျက်ခဲ့ရတဲ့အတွက်ခရီးစဉ်ထောင်ပေါင်းများစွာခရီးမဆက်နိုင်ပဲဖြစ်နေရပါတယ်။ဒေသတစ်လျှောက်ဖယ်ရီယာဉ်တွေမြန်နှုံးမြင့်ရထားလိုင်းတွေအားလုံးပိတ်လိုက်ရပြီးထောင်ပေါင်းများစွာသောငါးဖမ်းရေယာဉ်တွေကိုလည်းကမ်းခြေစီပြန်လာဖို့ညွှန်ကြားခဲ့ရပါတယ်။ယူဆာဂီမုန်တိုင်းကို2013ခုနှစ်ရဲ့အားအကောင်းဆုံးမုန်တိုင်းဖြစ်ပြီးစူပါတိုင်ဖုန်းမုန်တိုင်းအဆင့်ကိုသတ်မှတ်ထားပါတယ်။ဖိလစ်ပိုင်နိုင်ငံလူဇုံကျွန်းနဲ့ထိုင်ဝမ်ကျွန်းတွေကိုလည်းဝင်တိုက်ခဲ့သေးတဲ့အတွက်ကြီးမားတဲ့ရေလွှမ်းမိုးမှုတွေမြေပြိုမှုတွေဖြစ်ခဲ့ရပါတယ်။မုန်တိုင်းကြောင့်ဖိလစ်ပိုင်နိုင်ငံမြောက်ပိုင်းမှာလူ2ဦးသေဆုံးပြီးထိုင်ဝမ်ကျွန်းမှာတော့9ဦးဒဏ်ရာရခဲ့ပါတယ်ရှင်။ကင်ညာနိုင်ငံနိုင်ရိုဘီမြို့တော်ကအစစ်မြစ်ကုန်တိုက်ကြီးထဲမှာတနက်သမားတွေဖမ်းဆီးထားတဲ့ဒဇာကန်တွေထဲမှာအဖမ်းခံထားရသူအနည်းချင်းပဲကျန်တော့တယ်လို့ကင်ညာအစိုးရအရာရှိတွေကမနေ့ကပြောလိုက်ပါတယ်။ဆိုမာလီယာနိုင်ငံမှာကင်ညာကစီးရေးရဝင်ပြီးဆွတ်ဖက်တာကိုလက်တုံပြန်တဲ့အနေနဲ့အခုလိုတက်ခဲ့တာဖြစ်တဲ့အကြောင်းဆိုမာလီယာအကြမ်းဖက်အဖွဲ့အဲရှာဘတ်ကကြေညာထားပါတယ်။ကုန်တိုက်ထဲမှာပိုးအောင်နေစေရှိသူတွေဒါမှမဟုတ်တနက်သမားတွေကဖမ်းဆီးထားသူတွေကိုကယ်တင်ဖို့ကင်ညာစစ်တပ်ကတနင်္ဂနွေနေ့နှောင်းပိုင်းမှာ Westgate ကုန်တိုက်ကိုစပြီးတိုက်ခိုက်ခဲ့တာပါ။ကုန်တိုက်ရဲ့အထက်တိုင်းကိုတော့ကင်ညာစစ်တပ်ကထိန်းချုပ်ထားလိုက်ပြီးကျန်နေသေးတဲ့ဒဇာကန်တွေကအများစုကိုကယ်တင်နိုင်ပြီဖြစ်တဲ့အကြောင်းလဲတနင်္လာနေ့ကသတင်းစာရှင်းလင်းပွဲအတွင်းမှာကင်ညာပြည်ထောင်ရေးဝန်ကြီးဂျိုးဆက်အိုလီလန်ကူကပြောပါတယ်။စနေနေ့ကစတင်ခဲ့တဲ့တိုက်ခိုက်မှုအတွင်းမှာတော့လူ62ယောက်သေဆုံးတဲ့အကြောင်းပြည်ထောင်ရေးဝန်ကြီးကပြောဆိုထားပေမဲ့ကင်ညာချစ်ချင်နီတပ်ဖွဲ့ကတော့သေဆုံးသူ69ဦးထိရှိတဲ့အကြောင်းပြောဆိုထားပါတယ်။ဆီးရီးယားနိုင်ငံကဓာတုလက်နက်တွေတူလောင်ထားတဲ့နေရာတွေကိုနိုင်ငံတကာကဓာတုလက်နက်ဆိုင်ရာကျွမ်းကျင်သူတွေလာရောက်စစ်ဆေးနေတာကိုသူ့အနေနဲ့ပြဿနာမရှိတဲ့အကြောင်းဆီးရီးယားသမ္မတဘရှာအယ်အာဆတ်ကတရုတ်နိုင်ငံ CCTV သတင်းဌာနနဲ့တွေ့ဆုံမေးမြန်းခန်းမှာပြောဆိုထားပါတယ်။
بالنسبة للحكومة السورية المطلوب منها شيئين ဒါပေမဲ့လည်းတူလှောင်ထားတဲ့နေရာတွေကိုဘေးကင်းလုံခြုံစွာတွားရောက်နိုင်ရေးဟာအဓိကပြဿနာတစ်ခုဖြစ်ရှိနေတဲ့အကြောင်းနဲ့အကြမ်းဖက်သမားတွေဘက်ကလုံခြုံရေးပေါ်ချင်းချောက်မှုတွေရှိနိုင်တယ်လို့သူကသတိပေးပါတယ်အကြမ်းဖက်သမားတွေကနေရာတိုင်းမှာလှည့်လည်နေပြီးတော့ဆီးရီးယားအစိုးရကိုအပြစ်တင်အောင်ရည်ရွယ်ချက်နဲ့နိုင်ငံတကာကစစ်ဆေးရေးအဖွဲ့တွေကိုအန်ဒီရပြုတိုက်ခိုက်တာတွေရှိလာနိုင်တယ်လို့သမ္မတဘရှာအယ်အာဆတ်ကသတိပေးပြောဆိုသွားတာဖြစ်ပါတယ်ပြီးခဲ့တဲ့လကဒမတ်စကတ်မြို့အနီးလူတွေယာနဲ့ချီတေဆုံးတဲ့တိုက်ခိုက်မှုပေါ်ပေါက်ခဲ့ပြီးရှစ်နှစ်လယ်ပိုင်းမှာဓာတုလက်နက်တွေအားလုံးအနှံဖို့ဆီးရီးယားအစိုးရကလူသိရှင်ကြားဂရုပေးထားတာပါဓာတုလက်နက်နဲ့တိုက်ခိုက်မှုတွေကိုဆီးရီးယားအစိုးရတပ်တွေကကျူးလွန်ခဲ့တဲ့အထောက်အထားတွေတွေ့ရတယ်လို့အနောက်နိုင်ငံတွေကပြောပေမဲ့လို့ဆီးရီးယားအစိုးရကတော့ဒီတိုက်ခိုက်မှုဟာအတိုက်ခံတွေဘက်ကသူတို့အခေါ်တောင်းချမ်းသူတွေဘက်ကကျူးလွန်တာလို့တုံ့ပြန်ပြောဆိုနေတာဖြစ်ပါတယ်ရှင်အီရန်နိုင်ငံအနေနဲ့သူ့ရဲ့နျူကလ িয়ার အစီအစဉ်နဲ့ပတ်သက်လို့ဆွေးနွေးဖို့အဆင်သင့်ရှိတဲ့အကြောင်းကုလသမဂ္ဂထွေထွေညီလာခံကိုတက်ရောက်ဖို့ခရီးမထွက်ခွာခင်မှာပဲအီရန်သမ္မတဟာဆန်ရူဟာနီကပြောဆိုလိုက်ပါတယ်။ ملت منطقه است ملت دوستی است ملت صلح است ملت همکاری است ဒါပေမဲ့လည်းကျူတင်သတ်မှတ်ချက်မထားတဲ့ဆွေးနွေးပွဲမျိုးဖြစ်ဖို့လိုမယ်လို့လည်းသူကပြောပါတယ်။အီရန်ရဲ့နျူကလ িয়ার အစီအစဉ်ဟာငြိမ်းချမ်းတဲ့ရည်ရွယ်ချက်အတွက်သာဖြစ်တယ်ဆိုပြီးတော့လည်းတနင်္ဂနွေနေ့ကလုပ်ခဲ့တဲ့စီးရေးပြပွဲအတွင်းမှာအီရန်သမ္မတဟာဆန်ရူဟာနီကပြောဆိုခဲ့တာပါ။ယူရေနီယံတပ်စင်တာကိုရပ်ဆိုင်းဖို့တောင်းဆိုပြီးချမှတ်ထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့တန်ခတ်အရေးယူမှု၄ချိန်စလုံးကိုအီရန်နိုင်ငံကအန်တုရင်ဆိုင်နေတာပါ။နျူကလ িয়ার ဆိုင်ရာနေရာဌာနတွေစီနိုင်ငံတကာစစ်ဆေးရေးမှုတွေစစ်ဆေးကြည့်ရှုခွင့်ပြုဖို့အီရန်ကညှင်းဆန်ခဲ့ပြီးတဲ့နောက်ရေနံနဲ့ပန်လုပ်ငန်းဆိုင်ရာကန့်သက်ချက်တွေပါဝင်စီးပွားရေးအရာတန်ခတ်ပိတ်ဆို့မှုတွေကိုအမေရိကန်နဲ့မဟာမိတ်တွေကချမှတ်ထားပါတယ်။အီရန်နိုင်ငံဟာနျူကလ িয়ার လက်နက်ထုတ်လုပ်ဖို့လှုံ့ဆော်နေတယ်လို့အနောက်နိုင်ငံတွေကတော့တန်တရားရှိနေကြတာဖြစ်ပါတယ်ခင်ဗျာ။ဆိုရရဲ့တာဝန်ခံမှုကိုဖိအားပေးနိုင်မှုနဲ့ပြည်သူတွေရဲ့နေ့စဉ်ဘဝအခက်အခဲတွေကိုဖြေရှင်းနိုင်ရေးအရက်ဘက်လူမှုအဖွဲ့အစည်းတွေရဲ့အခမ်းကဏ္ဍဟာအရေးကြီးတဲ့အကြောင်း Triangle Women Support ခေါ်မြန်မာနိုင်ငံအမျိုးသမီးစွမ်းဆောင်ရည်မြင့်တင်ရေးအဖွဲ့ကမခင်လေးကမနေ့ကနယူးယောက်မြို့မှာကျင်းပတဲ့နိုင်ငံတကာအရက်ဘက်လူမှုအဖွဲ့အစည်းဆိုင်ရာအဆင့်မြင့်ဆွေးနွေးပွဲအတွင်းပြောဆိုလိုက်ပါတယ်။68ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံမကျင်းပခင်တရက်လိုအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာသမ္မတအိုဘားမားကနိုင်ငံတကာအရက်ဘက်လူမှုအဖွဲ့အစည်းအထောက်အကူပေးတိုးမြင့်လှုံ့ဆော်မှုအဆင့်မြင့်ဆွေးနွေးပွဲတစ်ရပ်ကိုတာဝန်ယူကျင်းပခဲ့တာဖြစ်ပါတယ်။ကုလသမဂ္ဂတွင်ရေးမှုချုပ်ဘန်ကီမွန်းပါဝင်အစိုးရခေါင်းဆောင်တွေလည်းအခမ်းအနားကိုတက်ရောက်ခဲ့ကြတာပါ။ Ask Ken Lay, a Burmese civil society activist, to speak, and obviously there's enormous significance hearing from her, given the transformation that's beginning to take place in Burma, in Myanmar. It is not something that is complete yet, but I think it testifies to the power of civil society to bring about change even in some of the most difficult situations. So please, Ken. Thank you very much. President Obama, UN Deputy Secretary General, and other distinguished guests, I'm honored and humbled by your invitation to speak here today. To put this in perspective, until 2011, I have never even left Burma. I would like to thank President Obama for initiating this very important discussion. I also appreciate the efforts of the countries around the world that have helped to facilitate the transition and are working to deepen the reforms in my country. I also appreciate Freedom House support for arranging various meetings in New York and Washington, D.C. during my visit to the U.S. Although I will focus on Burma, I believe our experiences are likely shared by others. I respectfully salute those civil society actors in this room and around the world for their dedication, sacrifice, and courage. My name is Ken Lee, and I'm a founder of the Triangle Women Support Group, an organization that works to empower women to be decision makers and leaders at home,
in their communities and in politics. When I was young, I was also involved in Burma's democracy movement. That's why, like thousands of others, I was arrested and jailed for my non-violence democratic movement. Today, Burma is finally changing, but the struggle will be long and difficult. Civil society activists still continue to face traditional forms of repression, such as imprisonment and harassment. 50 years of military rule and economic mismanagement will not be undone overnight. But as part of the reforms, the government has begun revisiting the country's law, including those that were previously used to control society. In July, the government has been drafting a new association law. The first draft included many limitations on civil society, including severe penalties and a prohibition on informal associations, which are the principal way that citizens organize in Burma. In response, we mobilized a broad coalition of civil society organizations, including environmental groups, health rights activists, women's groups, and labor activists to push for a better law. We also sought the advice of the international community, including groups here with us today, to ensure that the revisions met international norms. We share our recommendations with the government and members of parliament. Today, I'm happy to inform you that the revised draft law is satisfactory and it's now before parliament for consideration. The fact that Burma's draft association law is now significantly improved is a testament to not just a strong domestic response, but to the valuable support of the international community. I would like to share my ideas about kinds of the international community's support that have been proven to be useful to our efforts to bolster the reform process, not only in Burma, but also in other countries. First, we have learned enormously from other countries' experience. Groups like the World Movement for Democracy and the International Center for Not-for-Profit Law facilitated the exchange of experience and knowledge with advocacy efforts in other countries, as well as the information about international norms and standards. Second, international groups such as National Endowment for Democracy and others quickly responded to our request for support to convene a series of meetings among civil society groups and with the government and the MPs to discuss the draft law. Third, political support from the international community has been critically important. Sometimes coordinated responses from the diplomatic community is more important than financial support, like sometimes sticks, sometimes carrots. Together, we have made progress. If the association law is passed, it will provide a foundation upon which civil society can flourish. However, unless the government recognizes the value of decent and strengthens independent institutions to enforce the law, the benefits of the vibrant, independent civil society will never fully realize, and the country will suffer as a result. The role of the civil society is crucial to build the democratic society and to implement the global issues such as global warming, poverty alleviation, and public health. However, today, in too many countries, governments seek to limit and restrict civil space by means of strong bureaucratic control, weakening protection mechanisms, etc. With support from members of the international community, I firmly believe we can make progress.
Together, we can build democratic and open societies where individuals have the opportunity to live with dignity, free from repression and deprivation. Thank you very much. VOA အစီအစဉ်တွေကို TV, Radio နဲ့ Web ပေါ်မှာကြည့်ရှုနားဆင်ကြဘူးပါပြီ။အခုတခါတိုက်ရိုက်တွက်လက်တဲ့ Mobile App မှာ VOA အစီအစဉ်တွေအားလုံးကိုရနေပါပြီ။နောက်ဆုံးရသတင်းတွေကိုရယူပါ။ဗီဒီယိုတွေဓာတ်ပုံတွေအသံဖမ်းယူထားတာတွေကိုသတင်းတောက်တွေနဲ့မျှဝေရင်း VOA ရဲ့အစိပ်ပိုင်းတစ်ခုအဖြစ်ကိုယ်တိုင်ပါဝင်ပါ။ Mobile phone ဒါမှမဟုတ် Tablet Computer အတွက်ဖြစ်ဖြစ် iOS ဒါမှမဟုတ် Android အတွက်ဖြစ်ဖြစ် App အသစ်ကျွန်တော်တို့မှာရှိပါတယ်။ VOA သတင်း App ကိုအခုချက်ချင်းပဲအခမဲ့ download ရယူပါခင်ဗျာ။ရှေ့တောင်အာရှပါဝင်မြန်မာနိုင်ငံမှာလည်းဒုတိယအမြင့်ဆုံးတောင်ဖြစ်တဲ့ဂန်လန်ရာစီတောင်ကိုမြန်မာအမေရိကန်ချစ်ချီတောင်တက်ဖွဲ့ကပထမဆုံးအကြိမ်ဖြစ်နေအောင်မြင်မြင်တက်ရောက်နိုင်ခဲ့ကြပါတယ်။ဒီချစ်ချီတောင်တက်ဖွဲ့ကသူတို့ဂန်လန်ရာစီတောင်ကိုတက်ခဲ့ရတဲ့အတွေ့အကြုံတွေကိုတော့မနေ့တုန်းကရန်ကုန်မြို့စီရိုနာဟိုတယ်မှာသတင်းစာရှင်းလင်းပွဲတရက်ပြုလုပ်ပြီးတော့ရှင်းပြခဲ့ကြပါတယ်။အပြည့်အစုံကိုတော့သတင်းစာရှင်းလင်းပွဲကိုကိုယ်တိုင်တွားရောက်သတင်းယူခဲ့တဲ့ကိုဇော်ဝင်းလှိုင်ကတင်ပြပေးထားပါတယ်။မြန်မာနိုင်ငံကကချင်ပြည်နယ်အတွင်းမှာရှိတဲ့ဂန်လမ်ရာစီတောင်ဟာခါခါဘိုရာစီတောင်ပြီးရင်လက်ရှိအားဖြင့်ဒုတိယအမြင့်ဆုံးတောင်လို့သတ်မှတ်ထားကြတာဖြစ်ပါတယ်။ဒီတောင်ကိုမြန်မာနိုင်ငံသား2ဦးနဲ့အမေရိကန်နိုင်ငံသား5ဦးတို့ပါဝင်တဲ့မြန်မာအမေရိကန်ချစ်ကြည်ရေးတောင်တက်အဖွဲ့ကစက်တင်ဘာလ9ရက်နေ့မှာပထမဆုံးအကြိမ်ဖြစ်အောင်မြင်စွာတက်ရောက်နိုင်ခဲ့ကြတာပါ။မြန်မာနိုင်ငံသား2ဦးအနေနဲ့ဒီတောင်ကိုပထမဆုံးအကြိမ်တက်နိုင်ခဲ့တဲ့အတွက်ဝမ်းသာပျော်ရွှင်မိတယ်လို့တောင်ထိပ်ကိုအောင်မြင်စွာတက်ရောက်နိုင်ခဲ့သူ2ဦးဖြစ်တဲ့ကိုပြည့်ဖြိုးအောင်က VOA ကိုပြောပြပါတယ်။တောင်ပေါ်ရောက်တာတော့ကျွန်တော်ပျော်တယ်ဒါပေမဲ့ကျွန်တော်တောင်ထိပ်ရောက်တော့ကျွန်တော်အရင်ဆိုရင်ပုံမှန်ဆိုတောင်တသမားတောင်ထိပ်ရောက်တော့တောင်တသမားတွေအားလုံးကပျော်လို့မျက်ရည်ကျကြတယ်ပေါ့ဆိုကျွန်တော်ကတောင်ထိပ်မရောက်ခင်ခုနကပြောတဲ့တောင်ပခုံးလေးကြော်တဲ့အချိန်မှာလည်းကျွန်တော်မျက်ရည်ဝိုင်းနေပါဆိုကျွန်တော်တကယ်ချင်းဖြစ်တဲ့ကိုဝင်းကိုပေါ့ဆိုသူကဘာကြောင့်မှတော့မသိဘူးဆင်းသွားတယ်ဆိုကျွန်တော်စိတ်ထဲမှာအဲ့ဒါစိတ်မကောင်းဆိုတောင်ပေါ်ရောက်တော့လေကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ငိုတယ်ဟိုမြန်မာနိုင်ငံသားတယောက်အနေနဲ့ကိုကဘာလို့ခုနပြောဆိုအခုပြောဆိုရအောင်ကျွန်တော်ကြိုးစားပြီးတက်လဲဆိုတော့ဆိုကျွန်တော်တို့နိုင်ငံချစ်ကြည်ရေးသွားတဲ့နေရာမှာမြန်မာနိုင်ငံသားပါဝင်တဲ့ပါစနစ်ကဒါအနေနဲ့နေရတယ်ကြတယ်တယောက်ပဲကျန်တော့တဲ့အချိန်မှာကိုမမတက်ရင်တေချာပေါ့ကိုနိုင်ငံလည်းတိတ်ခါကြမယ်နောက်ခုနပြောသလိုငါမရရအောင်တက်မယ်ဆိုတဲ့စိတ်နဲ့ကျွန်တော်ကကြိုးစားပြီးတက်ခဲ့တယ်ခုနပြောသလိုဒီဟာနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်စိတ်ထဲမှာအရန်ကြီးလဲဟိုပျော်တာလည်းမရှိသလိုအရန်ကြီးဝမ်းနေတာလည်းမရှိဘူးဒါပေမဲ့ခုနကကျွန်တော်တကယ်ချင်းမပါတော့ကျွန်တော်တော်တော်လေးစိတ်မကောင်းဖြစ်တယ်ဒီအဖွဲ့မှာမြန်မာနိုင်ငံသား2ဦးပါသွားပေမဲ့လည်းအဖွဲ့ဝင်နောက်တူဖြစ်တဲ့ကိုဝင်းကိုကတော့အချင်းဒီအကြောင်းကြောင့်လမ်းခုလက်မှာတင်ဆက်မတက်နိုင်တော့ပဲကြံနေရခဲ့တာကြောင့်မြန်မာနိုင်ငံသား2ဦးပဲတောင်ထိပ်ကိုရောက်တဲ့အထိအောင်မြင်စွာတက်နိုင်ခဲ့တာဖြစ်ပါတယ်ကိုပြည့်ဖြိုးအောင်ကတော့2005ခုနှစ်မှာတက္ကသိုလ်ခြေလင်းတောင်တက်အသင်းဝင်အဖြစ်စတင်ဝင်ရောက်ခဲ့ပြီးအပျော်တန်းတောင်တက်သမားဘွားကနေအခုလိုတဖြည်းဖြည်းချင်းကြီးမားတဲ့တောင်တွေကိုတက်လာခဲ့တာဖြစ်တယ်လို့ဆိုပါတယ်ကိုပြည့်ဖြိုးအောင်နဲ့မြန်မာတောင်တက်အဖွဲ့ဟာနီပေါနိုင်ငံကအေဝရက်တောင်ကိုတက်နိုင်မှုစီစဉ်နေတယ်ဆိုတဲ့သတင်းတွေထွက်နေပေမဲ့လည်းသူ့အနေနဲ့နောက်ထပ်တက်ဖို့တောင်ကိုရွေးချယ်ထားပေမဲ့အခုချိန်မှာအတိအကျမပြောလို့သေးဘူးလို့ VOA ရဲ့အမေးကိုပြန်လည်ဖြေကြားခဲ့ပါတယ်တောင်တက်အဖွဲ့ကိုဥဆောင်သွားခဲ့တဲ့အမေရိကန်နိုင်ငံသား Andy Tyson ကတော့တဘာဝအနေထားတွေဟာချီလီနိုင်ငံကတောင်တချို့အမေရိကန်နိုင်ငံကတောင်တချို့စတာတွေနဲ့အလားတန်တူညီမှုရှိတယ်လို့ရှင်းပြပါတယ် Snow conditions and ice conditions that we found while we were there match very closely to peaks in တောင်ပေါ်ကျွန်တော်ရောက်တော့တွေ့ရတဲ့နှင်းတူနယ်ရေခဲတွေရဲ့အခြေအနေတွေဟာချီလီနိုင်ငံကတချို့တောင်ထိပ်တွေနောက်တောင်အာဖရိကတိုက်အတွင်းမှာရှိတဲ့ပတာဂိုနီးယားဒေသအမေရိကန်နိုင်ငံဝါရှင်တန်ပြည်နယ်မြောက်ပိုင်းဒေသကနေဒါနိုင်ငံတွေက British Columbia ပြည်နယ်ကတောင်တွေအစရှိတဲ့ဒေသကတောင်တွေနဲ့အတော်လေးနှိစက်မှုရှိတာတွေ့ရပါတယ်။စီးနှင်းကြတဲ့အနေထားကတိတ်မသိတာလောက်ပါဘူး။အတော်လေးဆွတ်နေရတော့တွေ့ရပါတယ်။တက်ရတဲ့အနေထားကတိတ်ပြီးမဆိုးလာတော့တောင်တက်ရတာကောင်းတယ်လို့ပြောရမှာပါ။ American တောင်တက်အဖွဲ့ဝင်တူဖြစ်တဲ့ Molly Loomis Tyson ကလည်းဒီတောင်နဲ့ပတ်သက်လို့အချက်လက်အပြည့်စုံကိုမရှိတဲ့အတွက်သူတို့အနေနဲ့ဘလို့အခြေအနေမျိုးနဲ့ရင်ဆိုင်ရမယ်ဆိုတာမသိရှိထားခဲ့ဘူးလို့ပြောပါတယ်We didn't really know what to expect because no one had climbed it before. ဒီတောင်ကိုအရင်ကဘယ်သူမှမတက်ဘူးသေးတော့ကျမတို့အနေနဲ့ဘာကိုမျှော်လင့်ရမယ်ဆိုတာအတိအကျမသိခဲ့ပါဘူး။ကျမတို့စီမှာဒီတောင်ကိုရိုက်ထားတဲ့ဓာတ်ပုံတစ်ခုပါတယ်။နောက် satellite ကနေရိုက်ယူထားတဲ့မြေပုံတစ်ခုပါတယ်ဆိုတော့အခက်အခဲနဲ့ရင်ဆိုင်ရလိမ့်မယ်ဆိုတာတော့ကျမတို့ဘက်ကကြိုတင်မျှော်လင့်ထားပါတယ်။ဒါပေမဲ့တောင်ပေါ်ကိုတက်ဖို့စခန်းချမဲ့နေရာကိုရောက်တော့အဲ့ဒီမှာရေမရှိဘူးဆိုတာသိလိုက်ရတယ်။အဲ့လိုပေါ့နော်အဲ့လိုမျိုးဖြစ်လိမ့်မယ်လို့ကြိုတွက်မထားမိပေမဲ့အဲ့ဒီကိုကိုယ်တိုင်ရောက်တော့မှပဲသိရတဲ့အခက်အခဲမျိုးပေါ့မြန်မာအမေရိကန်ချစ်ကြည်အသင်းကဂါလာမရာစီတောင်ကိုအောင်မြင်စွာတက်ရောက်လိုက်နိုင်တဲ့နောက်ဆက်တွဲအဖြစ်ထွက်ပေါ်လာတဲ့မိကွန်းကတော့ဒီတောင်နဲ့အရင်ကမြန်မာနိုင်ငံမှာရောအရှေ့တောင်အာရှတိုက်တစ်ခုလုံးမှာရောအမြင့်ဆုံးလို့သတ်မှတ်ထားတဲ့ခါခါဘိုရာစီတောင်ဘလောက်ပိုမြင့်တယ်လဲဆိုတဲ့မိကွန်းပဲဖြစ်ပါတယ်
ဒီတောင်ဘလောက်မြင့်နေဆိုတဲ့အပေါ်အရင်ကောက်ယူထားတဲ့စစ်တမ်းတွေမှာလည်းအမျိုးမျိုးကွဲလွဲမှုတွေဖြစ်နေတာပါ။ဂလန်ဘရာစီတောင်နဲ့ပတ်သက်လို့အိန္ဒိယနိုင်ငံကကောက်ယူထားတဲ့စစ်တမ်းမှာ9881မီတာဒုတိယကမ္ဘာစစ်ပြီးရုရှားနိုင်ငံကကောက်ယူထားတဲ့မှတ်တမ်းမှာ9691မီတာအမေရိကန်နိုင်ငံဟားဗတ်တက္ကသိုလ်ရဲ့စာကြည့်တိုက်မှတ်တမ်းအရ9758မီတာလို့အသီးသီးဖော်ပြထားကြတာဖြစ်ပါတယ်။ဒီတောင်နှစ်တောင်ဘယ်သူမြင့်နေဆိုတဲ့အပေါ်မှာတော့မြန်မာနိုင်ငံကသိပ္ပံပညာရှင်တွေထပ်ပြီးတော့လေ့လာဆန်းစစ်သင့်တယ်လို့လည်းမြန်မာအမေရိကန်ချစ်ကြည်ရေးအဖွဲ့ကအဆိုပြုသွားပါတယ်။လက်ရှိမှာအမြင့်ဆုံးဖြစ်တဲ့ခါခါဘိုရာစီတောင်ကိုတော့မြန်မာဂျပန်ချစ်ကြည်ရေးအဖွဲ့က1996ခုနှစ်မှာပထမဆုံးကြိမ်တက်ရောက်ခဲ့ပြီးမြန်မာနိုင်ငံသားနမားဂျွန်ဆင်ဆိုသူလည်းပါသွားခဲ့တာဖြစ်ပါတယ်။အခုသွားခဲ့တဲ့မြန်မာချစ်ကြည်အမေရိကန်တောင်တက်အဖွဲ့ကိုတော့Two Foundation ကအဓိကပံ့ပိုးကူညီပေးခဲ့တာဖြစ်ပါတယ်ခင်ဗျာ VOA TV သတင်းလွှာအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ဒီသတင်းပတ်အမေရိကန်နိုင်ငံရေးမှာအဓိကလွှမ်းမိုးတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့တော့ကိုသိန်းထိုက်ဦးကတင်ပြပေးပါလိမ့်မယ်ရှင်Republican အများစုလွှမ်းမိုးတဲ့အောက်လွှတ်တော်အတွင်းဗဟိုအစိုးရရဲ့သုံးစိတ်ဆိုင်ရာလုပ်ပိုင်ခွင့်ကိုပြီးခဲ့တဲ့တောက်ချာနေ့ကတက်တန်းတိုးပေးခဲ့ပါတယ်ဒါပေမဲ့လည်းသမ္မတအိုဘားမားရဲ့အဓိကအစီအစဉ်ဖြစ်တဲ့ကျန်းမာရေးစောင့်ရှောက်မှုပြုပြင်ပြောင်းလဲရေးဆိုင်ရာဥပဒေအတွက်အသုံးစိတ်ချပေးဖို့ကိုတော့အောက်လွှတ်တော်အမတ်တွေကကန့်ကွက်ခဲ့ကြတာပါ The House has acted to keep the government အောက်လွှတ်တော်အနေနဲ့အစိုးရကိုပိုပြီးပွင့်လင်းမှုရှိလာအောင်အသုံးစိတ်ကိုထိန်းချုပ်နိုင်အောင်အလုံးမဖြစ်တဲ့ဥပဒေတွေကနေကာကွယ်ပေးနိုင်အောင်အရေးယူဆောင်ရွက်လိုက်တာပါအောက်လွှတ်တော်သဘာပတိဂျွန်ဘိနာကလည်းအခုလိုပြောခဲ့ပါတယ် The American people don't want the government shut down and they don't want Obamacareအမေရိကန်ပြည်သူတွေကအစိုးရလုပ်ငန်းဆောင်တာတွေရပ်ဆိုင်းသွားတာမျိုးမလိုချင်ပါဘူး။သမ္မတအိုဘားမားရဲ့ကျန်းမာရေးဆောင်ရှောက်မှုပြုပြင်ပြောင်းလဲရေးကိုလည်းမလိုချင်ပါဘူး။ဒီမိုကရက်အများစုလွှမ်းမိုးတဲ့အထက်လွှတ်တော်ကတော့ Republican ဘက်ကပြောဆိုချက်တွေကိုလက်မခံသေးပါဘူး။ Any bill that defends Obamacare သမ္မတအိုဘားမားရဲ့ကျန်းမာရေးဆောင်ရှောက်မှုပြောင်းလဲရေးဥပဒေကိုမအောင်မြင်အောင်တက်တန်းကိုအောင်ဥပဒေကြမ်းတွေပြင်မယ်ဆိုရင်ဒါအချိန်သက်သက်ဖြုံးနေတာပဲလို့ပြောချင်ပါတယ်။ဒီမိုကရက်တွေဘက်ကတော့သမ္မတအိုဘားမားရဲ့ချမ်းမာရေးဆောင်ရှောက်မှုပြုပြင်ပြောင်းလဲရေးအစီအစဉ်အတွက်အသုံးစိတ်ချပေးတဲ့ဥပဒေမျိုးကိုပဲသူတို့ဘက်ကအတည်ပြုထောက်ခံနိုင်မယ်ဆိုပြီးပြောဆိုနေပါတယ်။ဒီပြုပြင်ပြောင်းလဲရေးအစီအစဉ်တွေကပဲအမေရိကန်ပြည်သူတော်များများရဲ့ချမ်းမာရေးဆောင်ရှောက်မှုအာမခံကိုတိုးပေးနိုင်မှာဆိုပြီးပြောဆိုနေတာပါ။အထက်လွှတ်တော်အမတ် Charles Schumer ကတော့အခုလိုပြောပါတယ်။ We will not ကျွန်တော်တို့ကတော့နောက်ဆုတ်မပေးပါဘူး။နောက်ဆုတ်ပေးမယ်လို့လည်းမစဉ်းစားစေချင်ဘူး။ကျွန်တော်တို့လုံးဝရှော့မပေးပါဘူးဆိုပြီးဒီမိုကရက်အထက်လွှတ်တော်အမတ် Charles Schumer ကပြောဆိုသွားတာပါ။ Republican ရဲ့လုပ်ရကြောင်းအမေရိကန်ပြည်ထောင်စုရဲ့စီးပွားရေးပြန်အားကောင်းလာမယ့်အရေးပေါ်အန္တရာယ်ရှိနေတယ်လို့လည်းသမ္မတအိုဘားမားကဝေဖန်ပါတယ်။ They'd actually plunge this country back ဒီတိုင်းမျိုးစီးပွားရေးဆေးရုပ်ခဲ့တဲ့အချိန်ကနေသားမျိုးပြန်ရအောင်သူတို့ကလုပ်နေတာပါ။တန်းနဲ့ချီတဲ့အမေရိကန်လူထုအတွက်အခြေခံကျန်းမာရေးအာမခံလုံခြုံမှုမပေးနိုင်ဘူးဆိုတာကသူတို့ဘက်ကညှင်းဆိုနေတာပါသူတို့ဖြစ်ချင်တဲ့အတိုင်းလည်းမဖြစ်ပါဘူးတကယ်လို့သမ္မတအိုဘားမားရဲ့ကျန်းမာရေးဆောင်ရှောက်မှုပြုပြင်ပြောင်းလဲရေးအပေါ်ငွေကြေးထောက်ပံ့တဲ့အသုံးစိတ်ဥပဒေအထက်လွှတ်တော်ကတည်ပြုခဲ့မယ်ဆိုရင်ဒီဥပဒေချမ်းကိုအောက်လွှတ်တော်ကသဘောတူမတူပြန်လည်ဆုံးဖြတ်ဖို့အောက်လွှတ်တော်ကိုပြန်ရောက်လာမှာဖြစ်ပါတယ်ဗဟိုအစိုးရရဲ့လုပ်ငန်းဆောင်တာတွေရပ်ဆိုင်းနိုင်တယ်ဆိုပြီးချင်းချောက်မှုတွေရှိနေတဲ့သတ်မှတ်ရက်မတိုင်ခင်ရက်ပိုင်းအတွင်းမှာပဲအောက်လွှတ်တော်ဘက်ကအထက်လွှတ်တော်အတည်ပြုနိုင်တဲ့ဥပဒေချမ်းအပေါ်သဘောတူမတူပြန်ပြီးဆုံးဖြတ်ရမှာဖြစ်ပါတယ်ခင်ဗျာVOA TV သတင်းလွှာအစီအစဉ်တွေကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုတော့နောက်နေ့မနေ့အစီအစဉ်တွေမပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေတာပါရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ